ခုမှပင်မခံပြီးပြင်းမနေတော့ခွေးမှလည်းလက်သေးနဲ့ပါအတကုံချစ်တတ်ပါတယ်ရော့မှာရှော့ဟာကိုရီလည်းဒီနေ့တော့ comment မှာအမှန်အများဆုံးဖြစ်တဲ့ဒီ yellow fat ရဲ့သား orange fat ကိုပဲကင်သွားတော့မယ်ကဲချဟာကိုရီးယားဒီဘွဲ orange fat နဲ့ jungle ဆော့ဘလို့ပါဆိုဟိုမှာအပေါ်ကောင်က jungle ဥထားသေးတယ်ကဲအဲ့တော့လည်းအလျှော်ပေးတိခန့်ချင်း campus ဆိုတဲ့အတိုင်းကိုရီပဲ EAB တောင်းဆော်ပေးလိုက်ပါတော့မယ်ကိုရီ EAB တောင်းဆော်ပေးလိုက်တဲ့တောင်ဟိုမှာအပေါ်ကနှစ်ကောင်က jungle ကိုလူနေတော့ကြည့်အောင်အပေါ်ကနှစ်ကောင်တော့ jungle လူလို့မပြီးသေးဘူးအောက်ကတစ်ကောင်မှ jungle ဆော့မယ်တဲ့အေးဆော့ကြjungle သုံးကောင်ဆော့ရင်ကောင်းတဲ့စိတ်ပြတ်ဖို့တော်သေးတာပေါ့ဟိုကောင်နေသုံးကောင်တီးတီးစပွဲတောင်းတော်လို့မဟုတ်လို့တော့ဒီဘွဲကိုရီလဲ jungle သုံးကောင်နဲ့တော်တော်ပြောနေရလောက်ပြီဟာဒီဘွဲတော့ကိုရီသင်းမှာနန်းလေးပါလာတယ်ဟေ့ကိုရီသင်းမှာပါလာတဲ့လူနဲ့ pro တို့မိတ်ဆက်ပေးမယ်နန်းနန်းနဲ့ QQ တဲ့ကိုဖုံးနဲ့6ဝမ်းနဲ့ဟာနာမည်တွေကအပြန်သားတွေကြီးပဲဟိုဘက်သင်းကငကမောက်တို့နာမည်လည်းတရုတ်လိုရေးထားတာကြမ်းဝမ်းဝါလားမသိဘူးကိုရီလည်းရှေ့ကနှလုံးတော့တေချာမတ်မိဘူးနောက်ဆုံးကတလုံးကတော့ဝါဆိုတာတေးကြတယ်ကဲပွဲလည်းရောက်ပြီဆိုတော့ဒီနေ့တော့ကိုရီ record မထောက်တော့တန်းတိုးတော့မယ်ဘာလို့ဆိုကိုရီကဒီ orange photo ကိုကင်တာတိတ်ကြွနာမဟုတ်အဲ့လိုကြောင့်ဒီပွဲ fan မင်းသားနဲ့ဆော့မှာတုံကြမှာမဟုတ်လို့တော့ဒီပွဲကြွတီးနွားတီးရတကုံတီးဆိုကိုရီကြီးအတီးခံမှာရာမန်ဇန်လည်းကိုရီဒီလောက်မတက်ရနေတော့မဖွင့်ပေးဘူးအဲ့တော့ကိုရီလည်းကိုရီပကံနဲ့ပဲကိုရီကြိတ်တော့မယ် orange photo လည်းတကုံနေစိုးနေတာအတန်းဒီတောင်ကြားရတယ်ရှလူးနဲ့အောက်မဲသူကဇလုံးမမော့ပြလိုက်တဲ့ကြည်တန်းကြည့်နေတဲ့ကိုရီအောင်အာမနာဘူးorange photo ကညစ်ပတ်တဲ့နေရာမှာကိုရီထက်ကိုဆရာကြတဲ့ကြည်တန်းကိုစားတဲ့ပကံကိုဘဲထည့်သိမ်းသွားတော့မသိဒီကောင်ဒီပုံစံသွန်ကြည့်ရတာရှင်နိုမီလောကမှာလည်းဒီကောင်နဲ့ဘယ်မှမရှိရဲဘူးဆိုတာဆောက်ရဲညစ်ပတ်လို့တင်မယ်ဆောက်ရဲနာညစ်ပတ်တာကိုရီ orange photo တီးတဲ့နေရာမှာတော့သွားရှုပ်လို့မရပါဘူးဘာလို့ဆိုရှုပ်ရင်သူကိုယ်တိုင်ရောနားမလဲလို့အလကားစားတာတကယ်တော့ကိုရီကတီးတဲ့နေရာမှာကိုရီ orange photo ကဆောက်ရဲကျန်းတယ်လို့ပြောချင်တာမယုံရင်ကိုရီပြမယ်ရှော့မှာကဘာလုံးမိမိညင်းလာကိုရီကဘာလုံးမိမိဘလောက်ကျန်းလဲဆိုရင်ငကမောက်တို့တောင်ဟိုဟာကက်နဲ့ဟိုဟာမထွက်အောင်တီးသွားပြီငကမောက်တို့ကလည်းပြေးမပြေးအတကုံပြေးတာမဟုတ်ဒီနားနဲ့ဝေးလဲငကမောက်ပဲလာလုံးနေမှာတော့တီးထုတ်ပေးလိုက်အောင်မရှော့မှာရှော့ဘာလို့ထောင်တို့ကလည်းကိုပါတာကိုအေးစင်းမနေဘူးဒင်းမှာရောတီခံနေတာတင်လားတတိရှင်းလိုက်နေအမေသူကကြောမခံဘူးဖလစ်ကန်နဲ့ပါလိုက်လာတဲ့ကြည်တန်းနမနဲ့ကိုလိုက်တယ်နေအောင်တလောက်အတီးခံနေမှာတော့ကိုရီးယားလည်းတီးထုတ်ပေးရတော့မှာပေါ့ရှော့မှာရှော့ဒါတော့ကိုရီးယားကဘာလုံးမိတာမမိသွားလို့မိသွားရင်တီးတာကြောင်းဆိုးမှာနာမီကဆဲမီနာတိုရသားကွာစောက်ချင်မဟုတ်မချောတာမပေါ့ဘူးဒါမဲ့နည်းနည်းတော့တုံးတာပေါ့ကဲခုတော့ကိုရီတွေးရလဲဟိုဟာကတ်နေဆိုတော့ဒီရှင်နိုမီ Q တွေကိုတီးပြီးအိန္ဒိယတော့မယ်ကဲရှင်နိုမီ Q တွေလည်းအကုန်ရှော့သွားပြီဆိုတော့ကိုရီလည်းအိန္ဒိယတော့မယ်ကဲဒီမှာကိုရီလည်း fight တွေကိုဖနက်ရသွားပြီဆိုတော့ second eye တွေကိုတော့ wine ကလေးပဲသွားထားလိုက်အောင်မယ်ဒီမှာဆိုတွေးရလဲပြည့်ပြန်စစ်သွားပြီဆိုတော့ကိုရီလည်းငကမောက်တို့စီကိုသွားလိုက်အောင်မယ်အပြေးလေးဒါနဲ့ငကမောက်တို့ကခုချိန်မှာကြက်တောင်စီလေးဘာလို့ထောင်နေ2ယောက်ဆိုတော့ကိုရီလည်းထွက်မချသေးဘူးကိုရီတင်ကဘိုက်ဘူးဖင်တရားတို့လာမှပဲတူတူနဲ့လူထျောင်ကိုတီးထုတ်ပေးလိုက်အောင်မယ်ဝါအသက်တို့ဦးမယ်ပြောန်းဆိုရင်ဟိုမှာဘိုက်ဘူးဟိုဟာတရားတို့ကလာပြီးအတော့ကိုရီလည်းထွက်တီးပြီရှိုးမှာကဘာလုံးမိဟာငကမောက်တို့ကဒီတစ်ခေါက်တော့ကိုရီရဲ့ကဘာလုံးမိကိုမပြုံမလားအတော့ကိုရီလည်းကိုရီရဲ့နောက်ဆုံးပေါက်တဲ့ခွေးပေါက်နဲ့ပဲတီးထုတ်ပေးရတော့မယ်ခွေးဆိုမဲ့ကိုရီခွေးကပါတီပါချက်လမ်းမေးခွေးမဟုတ်နော်ဟိုဟာကိုเจ้าနောက်ပါတဲ့ညေခွေးတီးဖို့ရော့မှာရှော့ချက်တောင်စီလေးဘာလို့ထောင်တော့ကလည်းလမ်းတလားတော့ကတလားပြီးခုမှပြေးကျင်တယ်ပေါ့လေရော့မှာရှော့ကိုရီကိုเจ้าရှိမှဒါမျိုးလာလို့မရဘူးနင်းမနဲ့ချက်တောင်စီလေးဘာလို့ကျင်လို့ပဲထောင်မိုက်တာလည်းတီးမှာပဲကြိုက်တာလည်းတီးမှာပဲတီးဖို့ဟာရေးထဲမှာကနန်းတော့ကလာညက်ချင်သေးတဲ့ကိုရီရဲ့ကိုเจ้าဘာကောင်မှတ်နေတော့မသိဘူးတီးထုတ်ပေးလောက်မယ်လာခဲ့ဟာရေးเจ้าဆိုမှကိုရီကိုเจ้าကဘဲပြောက်သွားတော့ကိုเจ้าအကိုပြီးတီးနေပါလေဆိုမှသွားပါပြီကိုရီရှော့ပြီးမရတော့ဘူးကနန်းကိုရီကိုเจ้าပြန်ရတဲ့ချိန်မှာမင်းကိုလာတီးအောင်မယ်ကဲခုတော့ကိုရီဒီမှာဝိုင်းလဲရသွားပြီဆိုတော့ဒိုင်မဲ့အိုက်တဲ့ကိုဒီအသေးလေးတစ်ခွက်ပဲထပ်ထည့်ထားလိုက်အောင်မယ်ခုဆိုပေါ်လမ်းမှာကိုရီနဲ့တီးနေကြငကမောက်တို့ကကိုရီလမ်းကိုမလာတော့ဘူးဆိုတော့ကိုရီလည်းသူရှိတဲ့လမ်းမဲ့လိုက်တီးပေးလိုက်တော့မယ်လာခဲ့ဟာငကမောက်တို့လည်းသူတို့နဲ့ညို့တူကြိုတီးနေတယ်လို့ပဲသူလည်းကြားနေနေမှရနေလားမသိဘူးလာခဲ့လို့ခေါ်တာကိုတန်းလာတဲ့ကြည်တန်းလာမှာတော့ကိုရီလည်းတန်းတီးပေးလိုက်မယ်လာခဲ့ရှော့မှာကဘာလုံးမိကိုရီလည်းငကမောက်တို့တီးပြီးနောက်ပိုင်းခွေးသိပ်ပေါက်သွားပြီမရတော့ညင်ညအကုန်ဆွဲပြီကီချိန်တို့ကခုမှဘဲဟုတ်တင်းမှလဲရှော့မှာထေးပေးပေါ်ဟာကီချိန်တို့ကထေးပေးပေါ်တော့မထည့်ဘူးကအတော့ကိုရီမှာရှိတဲ့ကိုเจ้าနဲ့ပဲတီးထုတ်ပေးလိုက်တော့မယ်ရှော့မှာရှော့တာပဲဟာကိုရီလည်းရှော့ပြီးတော်သေးတယ်ကိုရီရှော့တာကနန်းတို့ညီမပေါက်သွားလို့ကနန်းတို့ညီတာပေါက်သွားလို့ကတော့ဒီကောင်ကိုရီကိုဒဘလက်တီးတဲ့ကောင်ဆိုကြီးသူတို့အသင်းမှာနမိတ်တွင်နေဦးမယ်ကဲကိုရီလည်းဒီတစ်ခေါက်တော့ရာမန်ကို emoji လေးနဲ့ပဲတီးထုတ်လိုက်တော့မယ်လက်တွေတော့တီးမထုတ်တော့ဘူးဘာလို့ဆိုဟိုကြားတဲ့ထည့်လာတဲ့ပကံကြီးနဲ့မစားချင်လို့ orange fat တို့လည်းကိုစားမဲ့ပကံကိုအထိတ်ထည့်လာရတယ်လို့သူစီကရာမန်နဲ့ကျွေးပါအောင်လို့တောင်းစားမဲ့ကိုရီတောင်အဲ့ဒါကြီးကြည့်ပြီးတောင်းစားဖို့မတတ်တီတော့ဟိုဘသင်းကကျန်းဝါငကမောက်တို့လည်းကိုရီကိုเจ้าမဲ့ကြိုက်နေလားမသိဘူးကြည်တန်းကိုရီလာမှသူလည်းထွက်လာတယ်ဒီလောက်တောင်ကိုရီကိုเจ้าပေါ်တန်ဖိုးထားမှာတော့ကိုရီကလည်းကိုเจ้าထုတ်ပြီးတီးထုတ်ပေးရမှာပေါ့ရှော့မှာထေးပေးပေါ်ထေးပေးပေါ်နဲ့တော့မရမှာတော့ကိုရီလည်းငကမောက်တို့အတကုံချစ်ထုတ်ပေးလိုက်တော့မယ်လက်သေးနဲ့ရှော့မှာရှော့ဟာဘာလို့ထောင်လေးကိုလည်းဆက်ချစ်ချင်ပေမဲ့လည်းချစ်ဖို့ကမဖြစ်နိုင်တော့ဘူးရှော့ပြီးကိုရီဒါပေမဲ့ရှော့လည်းကျင်နေပါတဲ့ကိုရီကဘာလို့ဆိုတယောက်ကိုတော့အတကုံချစ်လိုက်ရတယ်လေချစ်တဲ့ဆိုတာကိုရီကလက်သေးနဲ့ပြောရတော့တခြားလည်းမတွေးကြနိုင်အောင်ဘလို့ခုနကကိုရီမချစ်လိုက်ရတဲ့ဘာလို့ထောင်တို့တလောက်လန်တလားနေပုံထောက်တော့ဒီနားမှာငကမောက်တို့ရှိနေလားမသိဘူးရှိမရှိကိုရီကတော့ကိုเจ้าထုတ်ပြီးတီးပြီးရော့မှာထေးပေးပေါ်ဟာဘာလို့ထောင်တို့ကထေးပေးပေါ်တော့မထေးဘူးမလားအဲ့တော့ကိုရီလည်းပိန်နိုင်တဲ့ကွက်နဲ့အတကုံပဲဝင်ချစ်ပေးလိုက်တော့မယ်ရော့မှာရှော့တာပဲဘာလို့ထောင်တို့ကြက်တောင်စီလေးနှစ်ဖက်လောက်ထောင်နိုင်တာတော့ကိုရီကိုเจ้าကတနာတာပေါ့ကိုရီကိုเจ้าကကိုเจ้าသလုံးကိုထောင်နဲ့အထောင်နဲ့ဆိုတာကိုရီကအမီးတွေပြောပါတယ်ညနေတိုင်းမလေးကိုရီအမီးကိုเจ้าသလုံးကထောင်နဲ့ဟာမထောင်နိုင်တော့ဒီကောင်ကြီးက3ကောင်တော့မှသွားပါငကမောက်တို့လည်း3တယောက်ဖြစ်နေပါတယ်ဆိုသူကပါဂျိုစီနာဝင်ပူးပြီးကိုရီကိုစမတ်တီပါကျွေးသွားတော့သိပေါ့နေပေါင်းကိုရီကိုစမတ်ကျွေးသွားတာဟုတ်ငကမောက်လေဘလို့လို့အညီပေါက်တော့ကနန်းအဖြစ်သွားတာတော့ကနန်းတို့ကက
ကန်သားတွေတော်တော်တက်နေရလားချောင်းကိုတီးပေးဦးမယ်ဒီတစ်ခေါက်တော့ကိုရီရဲ့ကိုเจ้าကိုဒင်းညင်မှာပဲထုတ်သုံးတော့မယ်ကဲဒီမှာဆိုဒိုင်မဲအိုက်တယ်လဲနှစ်ခုပြီးသွားပြီဆိုတော့ကိုရီလဲဒဖန်အိုက်တယ်စထဲတော့မယ်ကိုရီမသူ့တီးချင်းနေပါလေဆိုအစင်သိမ့်လိုက်တာကနန်းတို့လဲဒီဘက်ကိုကွက်တာနဲ့ပြေးလာပြီကိုရီလဲကိုเจ้าထုတ်ပြီးရှေ့ကနေစီးလို့ကြိုးနေမယ်ဆိုပြီးတီးထုတ်ပေးလိုက်တော့မယ်ရော့မှာရှော့ဘာလို့ထောင်လေးတို့လဲခုမှပင်မခံပြီးပြေးမနေတော့ခွေးမှလဲလက်သေးနဲ့ပါအတကုံချစ်တတ်ပါလေရော့မှာရှော့ဟာမရှော့သေးဘူးဟာသူမရှော့ပဲကိုရီရှော့တော့မလားမသိဘူးတင်းနေတိုင်းပဲကီချိန်ဒီမှာကိုရီအတကုံချစ်ကောင်းနေတာကိုတင်းနောက်ဆက်ရက်တယ်ကွာတင်းလဲကိုရီဒီတစ်ခေါက်တွေးလို့ကတော့အတကုံကိုချစ်ပေးလိုက်အောင်မယ်လက်သေးနဲ့လောလောဆယ်တော့ကိုရီလဲရာမန်ကို emoji လေးနဲ့ပဲတီးထုတ်ပေးလိုက်အောင်မယ်ဟာငကမောက်တော့လဲရှီနိုမီခူတွေနဲ့ပေါင်းပြီးကိုရီတာဝါကိုတင်းနေလာတီးနေတဲ့ကိုရီကိုကြောင့်ဘလောက်ထိချစ်တယ်လဲဆိုတာလဲသိရတာနဲ့အချစ်ခံခြင်းလို့ကိုရီရှေ့ရောက်လာမှာတော့ကိုရီကလည်းအတကုံချစ်ပေးရမှာပေါ့ဟာကိုရီတောင်စမတ်ပြန်ကျွေးနေသေးတယ်ကြည်တန်းရော့မှာထိပဲပေါ့ဒါပဲတခါလဲရှော့ကျွန်တော်တို့မှတော့ကိုကြောင့်မှာအာသာချက်ကတော့ကြားမမီအတကုံချစ်ပေးနိုင်ပါတယ်စိတ်ဝင်စားတာဝါလေးလိုက်ခဲ့အမရတကယ်လိုက်လာကြည်တန်းဒင်းအောင်တကယ်လိုက်လာမှာတော့ကိုရီကလည်းတကယ်ချစ်ပေးရတော့မှာပေါ့ရှော့မှာရှော့ဒါပဲဘာလဲတောက်တို့ကလည်းချစ်ခံခြင်းလို့လားဘဲပြန်ကိုချစ်ပေးမှာမပူနဲ့ဟာဒီမှာအတကုံချစ်ပေးမလို့ကွာထောင်တို့ကဘဲရောက်ချလာတော့ရှော့ပြီကိုရီဘာလို့ထောင်သူညာရဲ့ချစ်ချင်းတရားကိုဖြည့်စည်းတယ်လားအေးနင်ဘက်ဝအောင်စားတာမဝရင်ကိုရီဘက်ပါခေါ်ကျွေးပြီးတီးပေးမယ်နင်းကိုအော် ready ကိုတို့လည်းလမ်းမပေါ်တက်ပြီးကမ္မထမ်းမှရှုနေလားမသိဘူးဟိုကဒီလောက်ထုနေတာကိုတုတ်ကိုမလုပ်ဘူးရှော့ပြီတဲ့အေးဒီလောက်တောင်ထုတန်တဲ့ဟာမ ready ကိုတို့ရှော့သလိုနင်လဲရှော့ရမယ်ရော့မှာကြားပါလေကွာထိပ်ပေါ်နဲ့ပဲတီးထုတ်ပေးလိုက်တော့မယ်ရှော့မှာရှော့ကိုကြီးလည်းဘဲမှပြေးမနေနဲ့တော့ကိုကြီးကိုညီလေးခုနကတည်းကချစ်ချင်တာဘာလို့ထောက်တော့ဝင်ရှုပ်သွားလို့ခုတော့ရှုံးမဲ့လူလည်းမရှိဘူးဖွားမဲ့လူလည်းမရှိဘူးဆိုတော့ကိုကြီးကိုညီလေးတကယ်ချစ်ပြီးရော့မှာရှော့ကဲဘဲကောင်ချစ်ခံခြင်းသေးတော့လာခဲ့ချစ်ချင်သေးတဲ့ကိုရီကခုလိုကိုเจ้าနဲ့ဆိုလို့ကတော့3-4ယောက်လဲတကြိုင်နဲ့ချစ်ပေးလိုက်မယ်သဘောပေါက်ကဲဒီမှာဆို item လဲ9ကွက်တောင်ရှိနေပြီဆိုတော့နောက်ဆုံး item ကိုဘာထည့်ရင်ကောင်းမတော့ကဲကြပါတဲ့တန်တာပဲထည့်လိုက်တော့မှချကိုရီလဲမသုံးချင်မဲ့လဲနိုင်မနိုင်ကိုင်ဆိုတဲ့ကွက်တော့သုံးရတော့မယ်ဒီကွက်မှမသုံးရင်လဲကိုရီရဲ့12ပွဲနိုင်ဝင်ဝိတ်ကလေးကပြတ်တော့မယ်ဒါကြောင့်ကိုရီလဲခူအားစားပြီးနိုင်မနိုင်တော့ကင်ထက်လိုက်တော့မယ်ဟာကွာသူညာတွေကင်နီးမှာပဲကြက်တောင်စီလေးဘာလို့ထောင်တော့လာပြီတာဝါကိုမကင်ရမဲ့တူတော့မထူကိုเจ้าထုတ်ပြီးသူ့ပဲချစ်ထုတ်ပေးလိုက်တော့မယ်လာခဲ့ကိုเจ้าဘလောက်ဒီအချစ်ကျန်းလဲဆိုတာလဲသူသိရတာနဲ့လာပြီးစမ်းတာရော့မှထေးပြပေါ်ဒါပဲကဲကိုရီလဲဘာလို့ထောင်တော့တီးပြီးအောင်ပွဲခံတဲ့အနေနဲ့ဟိုကြားတဲ့ထဲလာတဲ့ရာမန်လေးကိုထုတ်စားလိုက်အောင်မယ် orange fat တို့လဲကိုရီအိမ်မာတာခုလိုမတက်ကြီးရှလူလှုပ်လို့တော့ကိုရီမေနပန်ချင်းနာခံရမှာမတက်ရကြီးဆိုင်ဆင်းရဲတက်တယ်ဆိုရင်အတကုံတီးခံရမှာနပန်ကိုရီတောင်ငငယ်အကိစ္စနဲ့ပတ်သက်ပြီးအတကုံတီးခံပြီးသွားပြီကဲကိုရီလဲဒီမှာဆိုတန်တာပလဲရပြီဆိုတော့နောက်ဆုံး idea ကိုတော့ importer ပဲသွားလိုက်တော့မယ် importer လေးရမှာကိုရီလဲဖက်နှစ်ရောက်ပြီး importer ထည့်လိုက်တော့မယ်ဟာကွာအကြံစိုးနဲ့ဟန်ဆိုတို့ကလည်းလောလိုက်တာကိုရီလိုအမားကောင်တွေရှေ့ရချနေမှာ तू ကနောက်ကဝင်တာမဟုတ်သူကြီးရှေ့ရလွတ်ချနေတာကနန်းတို့ကလည်းကြည့်ရတာအတကုံချစ်ခံနေတာတည်းလားတိုက်တန်နဲ့ကွက်နဲ့လက်ကြီးနှစ်ဖက်ကားပြီးကိုပြေးချလာတာမပူနဲ့အတကုံကိုချစ်ပေးမယ်ဟာကီးချင်းတို့ပါရောက်လာပြီဆိုတော့ကိုเจ้าထုတ်ပြီးအတကုံကိုချစ်ပေးမှရတော့မယ်ဟာဘာလို့ထောင်တို့ရောက်ချလာဟာတောက်တို့ပါပါတယ်မင်းတို့ကောင်တွေကအဲ့လောက်ကြီးကြတော့ကိုเจ้าလည်းမချစ်နိုင်တော့ဘူးလေ3-4ယောက်တော့လိုးနေပြီကိုရှော့ပြီကိုအော်ဘိုက်ပူဟိုဟာတရားတို့ကလည်းစိတ်ကြရတယ်အာတိမိတ်ရှိတာကိုခုနကတည်းကသုံးပါလားလို့ခုနကတည်းက तू အာတိမိတ်သုံးပေးရင်ကိုရီးယားပြေးချိန်ရရင်ရတော့အောင်ပါခုမှအာတိမိတ်ကိုအတကုံသုံးပြီးကြေတော့ကျေးသူအများကြီးတင်ပါတယ်အမေသူကျေးသူတင်လို့တင်နေဒီတစ်ခေါက်တော့ကိုရီကိုစောက်နေတာပဲလာ2ယောက်4ယောက်လဲကိုရီမှာကိုเจ้าရှိတယ်အတကုံချစ်လို့ရတယ်လားဟာအတကုံချစ်ပေးမလို့ဝင်လာပါတယ်ဆိုမှချစ်ချိန်ကိုမရဘူးကင်ပေါ်ရတာနဲ့တိုးထော်ရတာနဲ့စမကျွေးရတာနဲ့ရှော့ပြီးကိုရီယုံပြီးလိုက်လာတဲ့ဘိုက်ပူတို့လဲပူတူနဲ့ဘလို့လုံးမလို့မသိဘူးအမေဖင်နဲ့သွားပေါက်တာဟိုကသူ့တက်ပေါက်တာကျွန်တော်ရှော့ပြီးဘာလို့ထောင်လို့လဲကြည်အောင်ဘလို့သွေးရဟိုကကက်နဲ့ကဲနေတာအမြင်ကိုကတ်တယ်အော်ဝေတိုင်းတို့ကလည်းဘာလို့ထောင်တို့ကိလန်ကေးရအောင်မဟုတ်ခုတော့သူရှော့သွားပြီကိုရီရဲ့စနပွဲဝင်စံချိန်လေးလဲဘာလို့ထောင်တို့နဲ့တွေ့မှာသွားပါပြီအတန်ကိုနားမထောင်ကြည့်ဘူးအတန်လဲကိုရီတိုးတာကိုမမိလိုက်ဘူးစနပွဲဝင်ဝိတ်ကလေးပြတ်တာတက်ကိုကျဲမရောရင်ကျင်းနေပါတယ်ဒါပဲချက်ကကိုညပွိုင်းနေတိုးနေ yes ဘာတော့အော်နစ်ကလေးပဲလို့တော့98တဲ့တခါလဲတိလိုက်ပြီးနေတာကိုကွာဟာရှုံးမှာပဲ NOV တဲ့ဟိုဟာတော့တဲ့လာတာတယ်ဆိုတာတာညိုဟာကိုရီလဲခုမှကြည့်မိတယ်ကိုရီမသားပေါ်ထားတာ17မီးညအောင်17ခါတော့မှဟာဟုတ်ကဲ့ဒါလေးကတော့ MV နောက်တော့ကိုလက်ရဲ့ကိုရီပိုင်ဆိုင်ထားတဲ့ emote ကလေးတွေကိုပရိုတို့ပြတော့မှာပါဟုတ်ကဲ့ဒီ emote ကလေးကိုဘာသာပြန်ပေးရမယ်ဆိုတော့ကိုနိုဝါတဲ့နာမီကာဆယ်မီနာတိုးတဲ့နောက်ကဟာတော့ကိုရီလဲနားမလဲကြည့်ရတာတော့စတုထမြောက်ဟုတ်ကဲလို့ပြောတာဖြစ်ပါလိမ့်မယ်ကိုရီလည်းမသိဘူးရမ်းတုတ်တာနော်အတီမမနဲ့အောင်ဒီ emoji လေးကိုဘာသာပြန်ပေးရမယ်ဆိုတော့အီတာချီက तू ကစပိုက်ဒါမန်ညလုံးတွေရဲ့ပိုင်ရှင်မားတယ်ကြည့်ဟုတ်လဲဟုတ်တယ်ဝေးရကြည့်ရင်စပိုက်ဒါမန်ညလုံးမှာစပိုက်ဒါမန်ညလုံးဒီ emoji လေးကိုဘာသာပြန်ပေးရမယ်ဆိုတော့အေးလို့ရဲ့မကန်တော့ဘာသာတော့ပြီဒီမုတ်ကလေးကရှေ့ကဂျီဒါနာအီမုတ်လို့ဘာသာမပြန်တတ်တာတော့မဟုတ်ပါဘူးပြန်တရားအောင်မလို့တာပါဘာလို့ဆိုနောက်တို့ဒရာမန်ဆိုင်နဲ့သဘောနစ်နေရတဲ့ပေါ့နော်ဟုတ်ကဲ့俺の心には何もありゃしないဒီမုတ်ကလေးကိုဘာသာပြန်ရမယ်ဆိုတော့သူ့ရင်ဘက်ကပေါက်ကြီးကမာရာနဲ့ခခရှိလောက်တာပါတဲ့ဟုတ်ပါတယ်မာရာသူ့ကိုပဲလောက်တာပါခခရှိကသူ့ကြိုက်နေတဲ့ကောင်မလေးကိုလောက်တာဖောက်လိုက်ရင်ဘက်တွေကြီးပဲခခရှိတော့ဒါခခရှိကိုလက်ကားစားတော့ပါတကယ်တိုင်းတော့အားလုံးမာရာဇညွေးရေးဆရာလို့အကွက်စင်ပြီးသူကိုယ်တိုင်တရိုက်တာလောက်တာလား
いい目だ。 ဒါကတော့ Sasuke တို့ကသူဒီခုချိန်မှာတစ်ဖက်ကန်းဖြစ်နေပါကြီးတဲ့ဟုတ်ပါတယ်သူ့မှာရှာရွင်းကန်တစ်လုံးပဲရှိတော့ပါဗောနော်ဝင်းနေကန်ဟိုကောင်ဘိုးတို့မဘိုးစုကီဝင်ဘူးလို့ဖောက်တလိုက်ပြီ 私が二人に届かないか弱い女だと ဒီမိုဂျီကိုဘာသာပြန်ပေးရမယ်ဆိုတော့သူ Sasuke ကိုရမ်းကြိုက်ပါတယ်ဒါပေမဲ့ Sasuke ကသူ့ကိုလုံးဝမကြိုက်ပါဘူးတဲ့ဘာလို့ဆိုသူ့ဟိုကဝချမ်းညလို့ဖြစ်နေလို့ပါတဲ့အားလုံးပဲသူ့လိုဘယ်ညမှမဖြစ်ချင်တော့ဂျင်လေးပါလေးစော့ကြပါတယ်ဟုတ်ကဲ့ 持ってる ဒီမိုဂျီလေးကတော့ဘာသာပြန်ရတာအရန်လွယ်ပါတယ်သူကအံ့ဩတာဗောနော်အော်လဲဩကျင်တယ်ဗလေသူဖတ်နေတာကဂျီဒါနာရဲ့အော်အော်တွေကို 仕込む。 ဒီမိုဂျီလေးကတော့သူ့ရဲ့ဒါထေးဘစ်တကောင်ဖြစ်တဲ့ရှူကာကူကိုတန်းတာတာဗောနော်ညကွင်းနေတယ်လို့ညိုနေတာကိုစောက်မှမရှိသေးလားမသိတကောင် このまだお前を最強という ဒီမိုဂျီလေးကိုဘာသာပြန်ရမယ်ဆိုတော့ तू ကတော့မာရာပါတဲ့ तू ဆယ်မီဂျင်ဂျူရဂီဖြစ်နေတော့ဟာရှီယာမာကိုတူရှီယာမာကိုနှစ်ယောက်ပေါင်းတာတော့သူ့ကိုမနိုင်ပါဘူးတဲ့ဟုတ်ပါတယ်ဒါကတော့ကိုရီမာရှိနေတဲ့ MBB နဲ့ Naruto ကော်လက်ရဲ့ emote ကုန်မှာပဲဟုတ်ကဲ့